ဒီစာရွက်ကိုခင်ဗျားတို့ပရင့်ထုတ်ချီးကုန်ပြီး online ပေါ်မှာတင်ကြပါဟုတ်တယ်လောက်ပါမှာချီးကုန်ပါချီးတွေပေနေတဲ့ပုံနဲ့ online ပေါ်တင်ပြလိုက်ပြကျွန်တော်တာဝန်ခံတယ်တရုတ်ရွှေလီကရောက်ဝါတအဆင့်လောက်ကနော်ဘိန်းတရုတ်မူရစ်ဆေးဝါးတရုတ်ကံမီကဲတရုတ်တွေထုတ်တဲ့စာကိုခင်ဗျားတို့လုံးဝစောက်ကူးဆိုင်စရာမလိုဘူးဗျာဒါကိုရှယ်ပြောတယ်ကျေတော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းတစ်ဖက်ကတော့တိတ်ပြီးတော့မြေမြဆာပြောစရာမရှိဘူးအင်းတော်မျိုးသိန်းတိုက်ပွဲစစ်ကောင်စီတပ်မှတေဆုံးထိခိုက်မှုတရုံလေးကိုများပြားပါတယ်အင်းတော်မျိုးသိန်းတိုက်ပွဲမှာစစ်ကောင်စီတပ်မှ180တဲ့မနေ့တေဆုံးကြောင်းစစ်ကောင်စီမိသားစုဝင်ဒေသခံတွေပြည်သူ့ကာကွယ်ရဲဘော်တို့ကပြောပါတယ်အင်းတော်မျိုးသိန်းတိုက်ပွဲကိုအမှတ်တရစစ်သားကကုကဲမှုပြီးတော်လိုင်းပူးပေါင်းတပ်ဖွဲ့များကဩဂတ်စ်လ16ရက်နေ့မှာစတင်တိုက်ခိုက်နေပြီးတော့ဒီနေ့စက်တင်ဘာလတရနေ့ဆိုရင်တိုက်ပွဲကာလက18ရက်ရှိပြီဖြစ်လာပါတယ်စစ်တပ်ရောရဲရောဆိုရင်တေဆုံးလာတဲ့အယောက်180အထက်ရှိပါပြီတဲ့ကျမအဖေတော်ဒဏ်ရထားပါတယ်စစ်တပ်ကလုံလောက်တဲ့စစ်ကူမပေးဘဲဂျပန်လန်ကူမှာထားထားပါတယ်ဆိုပြီးတော့စစ်ကောင်စီမိသားစုတွေကပြောပါတယ်ဒေသခံတဦးကလည်းတေတဲ့သူတွေကိုသူတို့ဒီတိုင်းပဲထားခဲ့တာတွေရှိပါတယ်အရာရှိတော့ပဲပြန်ဆွဲသွားတာမျိုးကတော့တော်တော်လေးကိုပြက်တာရှိပြီးတော့ပွဲပြီးမှပြန်ဝင်နိုင်မှာပါဆိုပြီးတော့ဒေသခံတွေကပြောပါတယ်အဲ့တော့အတူချုံပြီးတော့ပြောရမယ့်ဆိုရင်အင်းတော်မျိုးသိန်းတိုက်ပွဲဟာတော်လေးကိုပြင်းထန်နေပြီးတော့စစ်ကောင်စီလေရင်ပြစ်ကူတွေပေးတဲ့ဂျာရဲရနေအကြမ်းဖက်ကျွန်တော်စစ်ခွေးနဲ့ကျွန်တော်ရဲခွေးတွေတေဆုံးတာအယောက်180ကျော်တဲ့မနေ့ရှိပါပြီဆိုတော့ပရမအုံဆုံးသတင်းကောင်းတစ်ပုဒ်ပါပဲနောက်ထပ်ကျွန်တော်သတင်းပုဒ်ကတော့မနေ့ကညကျော်စုဦးကျွန်တော်တို့ဖင်ကုန်းပြီးတော့អော်တဲ့យុទ្ធံဗီဒီယိုဖိုင်ကို Telegram Channel မှာတွားရောက်ပြီးတော့ជីလို့ရတယ်မင်းကြီးလာကျွန်တော်ကြော်ပရုံးလမ်းမှာစစ်ကောင်စီရဲကတက်ကြက်ခံပြီးတော့စခန်းမှုအပါဝင်ရဲသုံးသိပြီးတော့တနက်9:00လဲသိစရမယ့်ပြီးတော့ကျွန်တော်ဘက်ကတော်လိုင်းရဲပေါ်နေအောင်ဘက်ခံနေရဲ့ဗီဒီယိုဖိုင်ရော Telegram Channel မှာတွားပြီးတော့ကြည့်လို့ရတယ်ဘောမတွေရောတော်တော်လေးကိုဒီကိစ္စနဲ့ပတ်သက်ပြီးတော့လောင်မြိုက်နေပါတယ်အဲ့တော့နောက်ဆုံးပဲကျွန်တော်သတင်းတစ်ခုကတော့တပိတ်ချင်းမှာကျွန်တော်တို့ PDF တွေတင်ထားတဲ့ဇေယကွင်းကျွော်ကိုစစ်အုပ်စုကညအချိန်ဘုံကျဲမှုမှာပြည်သူ3ဦးကျွန်တော်တိတ်ဆုံးခဲ့ပြီးတော့ PDF ကိုကျိုးဆွလို့ဆိုပြီးတော့ဘုံကျဲတက်တာဆိုပြီးတော့စစ်အုပ်စုကကျွန်တော်အောင်ပွဲခံနေပါတယ်အဲ့တော့အကြမ်းဖက်ဖက်စစ်စစ်ကိုတက်နေအောက်ကလော်ဘင်ကဖားတွေနဲ့တက်ကိုမတွေခွေးတောင်သားဘောမတွေအမျိုးမျိုးကျွန်တော်မဘာသာအောက်တန်းစားတွေရုံမှာမယိုင်းချက်တွေရတော့ကန်းကုန်နေပြီဆိုတော့ကျွန်တော်တို့တခုတည်ထားမှာကျွန်တော်နှင်းတူကတင်ပေးနေတဲ့ဘောမတွေရဲ့ဗီဒီယိုဖိုင်တွေကကျွန်တော်အလကားတင်ပေးနေရမှာကျွန်တော်မှတ်တမ်းတင်ထားတာတော်လိုင်းပြီးဒီကောင်တွေကိုဘယ်လိုတွေစီးရင်ရှင်းပြီးတော့ဘယ်လိုတွေစီးရင်ဖြောက်မယ်ဆိုတာကျွန်တော်တဖြည်းဖြည်းနဲ့ပုံပေါ်လာမှာအခုလောလောဆယ်မှာလေးတန်းအောင်မှာကျွန်တော်အာသီးအောင်နဲ့ဇော်ဖိုးရင်းတို့ကျော်စိုးဦးတို့ဟိုပုတုမတို့ဆိုတာကျွန်တော်အသေးသက်စရာမလိုဘူးဒီကောင်တွေအကုန်လုံးအရှင်ဖမ်းပြီးတော့ပြည်သူလူထုရှေ့မှာတယောက်တစ်ချက်မျက်ကွက်ကိုဖျက်ကန်ပြီးတော့တင်းနဲ့ပန်းခိုင်းမှာကျွန်တော်တဖြည်းဖြည်းနဲ့အချိန်ကြီးနီးကပ်လာပြီးဆိုတော့ကနောက်ဆုံးပိတ်ရင်လည်းကျွန်တော်စပီကောက်လုပ်ပေးခြင်းတဲ့ဟာတွေရှိပါတယ်အဲ့ဒါဘာလဲဆိုတော့အခုဟာလည်းလောက်ကုန်နဲ့ရက်ကလေးမလို့ကျွန်တော်ကိုလည်းထပ်ပြီးတော့ကိုကြီးတောင်းထားလို့ပါကျွန်တော်တို့ကျသိတဲ့စစ်ကြောင်းကကျွန်တော်တို့မှာကမ်ပိန်းလေးရှိပါတယ်ကမ်ပိန်းလေးကတော့ 25% ကျော်လောက်ပဲရပါသေးတယ်အခုရေးတဲ့အဲ့ဒါဘာလဲဆိုတော့ The Life ကျွန်တော်တို့ MR Project ဆိုတော့ကမ်ပိန်းလေးတို့မှာတစ်ခုရှိပါတယ်ကျွန်တော်ဘေးနားမှာတို့ရဲ့ Official Facebook Account ချပေးထားတယ်တက်နိုင်တဲ့လောက်ကျွန်တော်မုံမတွေကန်ဆယ်မဲလေးတို့ကျွန်တော်ပါဝင်ကန်ဆယ်ရင်းနဲ့နိုင်တဲ့လောက်လေးတွေကူပေးကြပါအောင်လှူပေးကြပါအောင်လို့ကျွန်တော်ပြောချင်တယ်တို့ရဲ့ကျွန်တော်တို့ကမ်ပိန်းလေးကတော့ Target ကတော့သိန်း3000တိထားတာဖြစ်ပါတယ်တဲ့ကျွန်တော်တို့ရဲ့ project ကိုမဲလက်မှတ်လေးနဲ့ပြုလုပ်ထားပါတယ်မဲလက်မှတ်တစ်စောင်ကိုမြန်မာဝင် 3000 ကျပ်သတ်မှတ်ထားပြီးတော့နိုင်ငံတကာမဲလက်မှတ်ဇင်းလုံးလေးတွေကိုကျွန်တော်ဘေးနားမှာခြာပေးထားပါတယ်အဲ့တော့ကျွန်တော်အရင်မတိုက်တွန်းပါဘူးအဖက်ဖက်ကကျွန်တော်အခက်ခဲတွေများစွာနေဒီပတ်မှလည်းကျွန်တော်မော်မားလေးလာကုန်နေရက်ကလေးဖြစ်တာပါကျွန်တော်အကူကြီးတောင်းတာပါကျွန်တော်လာထူဖို့ပြောတာမဟုတ်ဘူးကျွန်တော်ဘေးနားမှာခြာပေးထားတဲ့ official တို့ရဲ့ Facebook page မှာတွားရောက်ပြီးတော့နိုင်တဲ့လောက်လေးတွေအများကြီးလဲပေါအောင်ကိုပြောတာမဟုတ်ကျွန်တော်မော်မားလေးကိုနိုင်တဲ့လောက်လေးတွေအလကားလူကိုလည်းမှုတ်ဘူးတို့ရဲ့ကန်ဆာမဲလက်မှတ်လေးတွေကိုဝယ်ယူအားပေးနေနိုင်တဲ့လောက်လေးတွေကူပေးကြပါအောင်လှူပေးကြအောင်လို့ပြောနေကျွန်တော်ဒီနေ့နောက်မှာအကျဉ်းဆုံးကြည့်ရမယ့်ဗီဒီယိုဖိုင်တော့ဒီကနေ့မနက်စောစီးမှာအချမ်းပဲဖက်စစ်စီကိုတော့မင်းအောင်လိုင်းကျက်တီသုံးနဲ့စောက်ခွဲနဲ့လိုင်းပေါ်တက်လာပြီးတော့ဗျံမလာဘလို့ပြောလဲဆိုမြန်မာနိုင်ငံတဝန်းလုံးမှာတဲ့ဒကောင်စင်းကောက်ယူဖို့အချိန်သိမ့်မလို့တော့ပေါ့ရေ30လောက်ပဲလိုပါတော့လေသူတို့ကကျွန်တော်ဘသူမှပြည်သူတွေအသိမှန်ပြပဲနဲ့မထောက်ခံရတဲ့ရုပ်ကောက်ပဲလို့ဖို့အတွက်ဆိုပြီးနောက်မှာဘလို့ဒီဗျံမလာပြောလိုက်ဆိုကျွန်တော်အများကြီးလုံးထားဘူး2မိနစ်စာလောက်ပဲရှိပါတယ်ကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ကျွန်တော်နိုင်ငံမှာစနေတဲ့ချင်းကောက်ယူရတဲ့လူကြီးနဲ့အိမ်အကြောင်းရာတကောင်စင်းကိုဒါပေမဲ့အော်တိုဘားလတရနေ့ကဒီ15ရက်နေ့ထိနိုင်ငံတော်ဝန်လို့မှဒီကိန်းနဲ့နိုင်ငံတော်ဝန်လို့မှဖြစ်ပါတယ်ဒီကိန်းကစပြီးရည်တွက်ကြည့်ရင်တကောင်စင်းကောက်ဖို့လုပ်ငန်းစတင်ဖို့ရက်ပေါင်း30ပဲလိုပါတော့တယ်တကောင်စင်းလုပ်ငန်းဟာလူလူချင်းစင်နဲ့သက်ဆိုင်ပြီးမဖြစ်မနေဆောင်ရွက်ဖို့လိုအပ်တဲ့ကြောင်းမဟုတ်ဘူးမဟုတ်ဘူးစီရင်အချက်တွေပြည့်စုံတဲ့
ဖွံ့ဖြိုးပြီးနိုင်ငံဒီမှာတောင်းတကွန်စင်းကိုပုံမှန်ကောက်ဦးတရာကိုလည်းတွေ့ရမှာဖြစ်ပါတယ်ဗျာ။ဗျမ်းလာပြီကျွန်တော်အစိုးရအနေနဲ့နိုင်ငံတော်ဘက်မှဆက်ဝါးတော့မယ်လူရည်နဲ့အိမ်เจ้าရနိုင်ငံတော်လုံးမှာလုပ်ငန်းတွေကိုနိုင်ငံတကာဆိုင်ရင်ဆိုင်ကျုံပြတဲ့အညီကောက်ယူဖို့စီမံဆောင်ရွက်လည်းရှိနေပါတယ်။ဒါပြင်နိုင်ငံတော်စီမံအုပ်ချုပ်ကောင်စီရဲ့အာရီမတ်ရီမတ်ချက်ဖြစ်တဲ့လွတ်လပ်ပြီးတရားမျှတတဲ့ပါတီစိုဒီမိုကရေစီထွေထွေရွတ်ကော်ပွဲကြီးလွတ်လပ်ပြီးတရားမျှတတဲ့ခြေပနယ်ဖို့အတွက်အခြေခံလိုအပ်ချက်ဖြစ်တဲ့မဲစီတိကျမှန်ကန်စေရေးလုပ်ဆောင်ရမှာလဲအသိမြင်မှာလဲဖြစ်ပါတယ်ကြီးကြီးလေးစားရပါတယ်မိဘပြည်သူညီကိုမောင်နှမများခင်ဗျာဒါကောင်းစေလုပ်ငန်းစဉ်ကြီးကိုနိုင်ငံတော်ရဲ့အမျိုးသားရေးလုပ်ငန်းစဉ်အဖြစ်ခံယူပြီးပြည်သူအားလုံးပါဝင်လို့ဒါကောင်းစဉ်ကောက်ကြစို့ဆိုတဲ့အမှုနဲ့ကြီးဒိုင်းသားပြည်သူတရားလုံးကအင်းတဲ့အားတဲ့ပူပေါင်းပါဝင်ဆောက်ရပေးကြပါလို့တတ်တွန်းနှုတ်ဆော်ရင်းညီကုန်းချောပါတယ်အဲ့လိုကြီးနေတာကဲတော့ကျွန်တော်ရှေ့ဟာဖက်စစ်ကျွန်တော်တို့အကြမ်းဖက်စစ်ကွေးကောင်းဆောင်မင်းအောင်လည်းပြောသွားတဲ့ဒီကောင်ကြီးကိစ္စကိုကျွန်တော်တိတ်ပြီးတော့စိတ်မဝင်စားဘူး။နောက်ကဝါလာလာလာရှားတဲ့ပြည်သူကိုတော်တော်လေးကိုအူနာနေအောင်ရည်နေရတယ်ဆိုတော့အဲ့တော့ तू ကပြောသွားတာဗာပြောသွားတာစကားထဲမှာဗျမ်းမလာနေမြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့ဒီကောင်ကြီးကောက်ယူမှုကတိတ်တော့မလိုလို့ပါဦးလေ။ရပ်ပေါင်း30လောက်ပဲလိုပါတော့ဆိုတော့မြန်မာနိုင်ငံတဝန်းလုံးပြောတော့မင်းတို့ဖက်စစ်စစ်ကွေးတက်လက်အောက်မှာနေရကွက်ကွက်နေပဲကြမ်းလို့လားရန်ကုန်မန္တလေးနေပြည်တော်နဲ့အရာဝတီနဲ့ကျွန်တော်တို့ဘကိုးတိုင်းတချို့နေရာလို့ပဲကြံတော့တယ်ဆိုတော့ဒါအောင်ဆောက်ရှင်မရှိပဲနဲ့မြန်မာနိုင်ငံတဝန်းလုံးတကောင်စင်းကောက်ယူမှုဆိုပြီးတော့ဗျမ်းမာတွေမျက်နှာပြောင်တိုက်ပြီးတော့ပြောသွားတယ်ဆိုတော့မင်းတို့ကောင်တွေမြန်မာပြည်အထက်ပိုင်းကျွန်တော်တော်လိုင်းတပ်ဖွဲ့တွေတင်ရတဲ့မြို့တွေအနားကိုထိခြားပုံပြောနေအနားကိုကပ်ခွေမရှိဘူးဆိုတော့ဒီကိစ္စကတရုတ်ကတအားကိုဖိအားပေးလုံးဝကြီးလို့ဘယ်သူမှအသိမှပြုမထားတဲ့ပြည်သူတွေအသိမှပြုမထားတဲ့တရားမဝင်တဲ့ကျွန်တော်ရွေးကောက်ခွေတကောင်တွေကစိုင်းပြင်းဖို့ကိုတကောင်စင်းကောက်ယူဖို့တကောင်မနေ့စောကြီးဒီကိစ္စကိုတက်ပြီးတော့ပြောတာပါအဲ့တော့ကျင်းသေးတာကတော့ကျန်းဖို့ပါတီကိုဒီကောင်ဒီဘက်ကမဲတွေခိုးပြီးတော့ခင်ကြီးကိုအနိုင်ရအောင်လုပ်မယ်ခင်ကြီးကိုတမရဖြစ်အောင်လုပ်မယ်ဒီကိစ္စကိုပဲဒီကောင်ဒီဥတည်ပြီးတော့သွားနေတာပါအဲ့တော့ထားပါတော့ဒီကိစ္စကျွန်တော်နောက်ပါခုတနေ့ကကျွန်တော်တို့တရုတ်နိုင်ငံ TNA အပေါ်ကိုချင်းချောက်စာကျွန်တော်ထုတ်ပြန်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကိုရှယ်လေးပြောပြထားတဲ့လင်းမင်းစာဗီဒီယိုဖိုင်လေးကိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပါတရုတ်နိုင်ငံကတရုတ်နိုင်ငံတော့မဟုတ်ဘူးဗျာတရုတ်နိုင်ငံတောင်ပိုင်းစစ်မဟာဗျူဟာဌာနကနေပြီးတော့ชีลิจิเนี่ยบาญาสว่าแล้วอกลงติยุบโบซวยเอาพ้าล่ะใช่ล่ะจีซันอิชเนี่ยซ้ําตัดมั้ยสู่แล้วพ้าล่ะบาสอกจีซันมาไม่ป่าวถ้าเค้าแม้รู้จนเราบอกป่ะติยุบถอดเลยเนี่ยจนเราบอกป่ะพี่รอไอ้กองเนี่ยเปลี่ยนพ้าด่ากะไอ้ชวยลีโดไอ้โลอิชกะโหอุ๊ชุบเยคอมมิตี้สู่ล่ะดิခင်ဗျားတို့ကျွန်တော်ပြောပြမယ်မြန်မာပြည်ကရဝတာအဆင်ပေါ့ဗျာဂျက်ကွက်အုပ်ချုပ်ရေးပဲတရုတ်နိုင်ငံကြီးကအကြီးပဲအာရှရောဥရောပရောကိုတရုတ်နိုင်ငံကအဲ့လိုကိုဆက်ဆက်နေတဲ့နိုင်ငံခင်ဗျားတို့မြေပုံပြန်ကြည့်ဗျာအဲ့လောက်ကြီးတဲ့နိုင်ငံကြီးရဲ့ဘဟုအစိုးရကိုဖားဖို့အတွက်တရုတ်လူစာလေးတစ်စောင်ထုတ်တာအဲ့ဒါကိုကျွန်တော်ဘာပြောလဲဆိုတော့ဒါစိတ်တုံးမပါဘူးဘာမဖြစ်ဘူးဒါကသတင်းတူမဟုတ်ဘူးငါသတင်းအမှန်ပဲတင်တယ်သူထုတ်တယ်ငါဒါပဲပြောတယ်လို့တရုတ်ဘဟုအစိုးရကသူတို့ရွှေလီကရဝတာထုတ်တဲ့စာကိုလိုက်လုံမလားဆိုပြီးတော့ထုတ်တာဟုတ်ပြီနော်ကဲဝမ်ဂျီနဲ့ပတ်သက်လို့ကျွန်တော်ပြောမယ်ဦးသိန်းစိန်ကိုဖိတ်တယ်ဟုတ်တယ်နော်ညဘောင်တော့မကြော်နဲ့ဗျအားလုံးထမင်းရီစီဘူးတွေရှိတယ်ထမင်းရီစီထမင်းရီဘူးစီးတွေကိုကြော်လို့မရဘူးဗျခင်ဗျားတို့ပြောတော့ဘန်တောင်းညီလာကန်အားလုံးငိမ့်ကျဲတင့်မြတ်စွာအတူရှင်တွဲနေထိုင်ရေးဆိုအဲ့လိုချင်းချောက်ခွင့်ရှိသလားဟေးကောင်ဝမ်းကြီးမင်းနိုင်ငံထဲမှာဘာမှဖြစ်နေတာမဟုတ်ဘူးလေတရုတ်တန်ရုံကထုတ်ပြန်တာနဲ့တရုတ်ပြည်ရွှေလီရဝတာကထုတ်ပြန်တာနဲ့တခြားစီပဲနေဗျာဟုတ်တယ်မလားရှင်းရှင်းပြောရိုက်စားလုပ်ကြည့်တာဟမ်ဗမာလူဆိုရင်နှစ်ချက်กว่าပေါ့ဗျာနှစ်ချက်กว่าကြက်ကြည့်တာရိုက်ကြည့်တာရမလားလို့မရဘူးခင်ဗျားကိုကျွန်တော်ပြောပြမယ်
ไม่ช่วยรู้จนเราเจ้าจ้าไหมแต่ยังน่าปีดูเรื่องอารมณ์จนเราเจ้าจ้าไหมประมาณนั้นเงี้ยยูเพี้ยสีละเดียวบ่สวยอ่ะไม่บุยูนั่นเนี่ยอะไรยูนั่นอ่ะยาวตาเราเช่นเนี่ยแต่ยูดีประมาณยูเพี้ยสีเกล่ะแต่ยูบ่สวยอ่ะเขมรู้ไม่เพี้ยสีเกล่ะบุแต่ยูบ่สวยอ่ะกูรักแต่ไม่กล้ามาโปรโตคอลอะไรสิเนี่ยคอนเวนชั่นอะไรสิเนี่ย ไอ้โปรโตคอลคอนเวนชั่นนี่น้องกูตัวอธิชาจีเลยโฟกัสเราเดียบเขามีลู่เล่ลู่ด่าเดียด่ากันเนาะจนเราเดียวเท่าไรเราไม่รอเดียวเท่าไรเนี่ยจนเราพาพี่เขาเลยสิรอช่วยลีมาสิเดียยาวตาเสียเท่าเดียสาเลยเดียวบ่โหสวยอย่างยงจ้าเจ็ดคุ้มกันชิวเลยจนเราเปลี่ยวได้ไหมสิเดียตุรกาเอลูเท่าลู่โฮเบก้า เนี่ยมาปีเบก้าเพ่มีเงินเก่ามีกู้ตัวไปช่วยลูกเชียร์สั่งลงมาเอาไปละพี่ในเรื่องพิจารณาเดี๋ยวเนี่ยบ้ามาไม่ใช่เวงกูสั่งพัลลูไม่ยากเนาะเดี๋ยวเจ้าพี่เดียพิจารณาเลยมั้งเดี๋ยวลูกมีเจ้าพี่เดียพิจารณาเลยมั้งพิจารณาเจียบ้ามาไม่ปัตตาดากูเชนอบิโอละ จันโอรุตั้งปีกูตะเก้ขมิ้นพยองเบียนสังกะลูมิโอเยรีบวารีโยกาเบียแกมิเกรีพี่ของลูกเขาได้ยูนันบียูนันสัวเดียวนั่งกันมาอาเซอเนจูตั้งยันดารีเนี่ยพ่อจีดารีปีเนี่ยจะคู่บียเดียวบ่โหสุยาเรามาสักเช่นไม่ใช่บุรุษตั้งมาทารีปีเนี่ยขมิ้นรู้อะไรมาทารีตั้งไม่รู้ตัวเบียนป่ะ ยูนันคุยมาดารีดีโลลูบาวาขมิ้นเปย์ยามเลยเบียดาจันโอเปียวไรดาเอริสายว่ากูขมิ้นรู้เปลี่ยนเขาชีกูมีออนไลน์บ่มาเต็มยามอ่ะเอาเดี๋ยวเล่ามาชีกูมาชีเร่เปย์นี่เร่ปูเน่ออนไลน์บ่เต็มยามเลยเบียจันโอตาวุขันเนี่ยแต่ยูช่วยลีกะยาวตาเส้นเหล่ากะเนาะ เป็นเดียวมุ่ยเสียวเดียวแกมีแกเดียวดีเท่าเดียวสาวขมิ้นรู้ลงว่าสกุลใส่ยามลูบุบยาดากูเชื่อเปล่าเลยเอริสาวทั้งบุช่วยหน่วยกันเลยพากองเดียวตะโคเดียวมาฟิอาเดียวดีแต่งเป็นนี่ได้ปูมาจันโอมาชีจันโอเอลูกเปล่าเลยยาตะโคพากองมาฟิอาเดียวเท่าเดียวสาวขมิ้นรู้ไรหน้ามลาบยา แกยากเปล่าเช่นว่าด่าสวยนั่นไม่ได้เปล่าแกเราจันโอรุอันนี้เดียวเปล่าเลยแกเราจันโอรุที่อยู่บีอาตาที่อยู่ดีเกสเอาตุลุบกับทุบยามาเลยสุดทุลุมีจันโอรุเอฟโอซาที่อยู่บ่มาไต่ไปยัยเดียวสาวกับเราไม่ทุบยามกูซีดเสียตรงนี้มาบ่าวเลยจันโอรุอันนี้เดียวเปล่าเลยทำให้ที่อยู่ต่างยุบกับตุลุบกับพี่อามีรถทุบยามเนี่ยหาในที่สาเรมาชีร่าเรื่องนี้อะไรก็เลยจะดีชินเงี้ยสุดรอ สาวอ่ะมาแกไม่ทำให้เนี่ยจันโอเปียตีโยนอะไรไงที่ลงว่าตีโยนทุบยานอะไรสาวรู้บุดีกูเชื่อเลยพี่ดูเว้ยแต่ยูเนี่ยที่จันโอรู้ช่วยเลี้ยงโอชิโอมุยากว่ายังตัดสีเดียจันโอสาทุบยานอะไรพี่บาร์เลยพาไปพี่บีตีอันนี้เลยลูกเสมาไอ้กิสันเนี่ยปัตเตอร์บีโร่พี่อันนี้บีโร่พี่จะทำอะไรมาชิดูทำให้เนี่ยจันโอรู้ตัวไลน์ตัวพอดีแต่ยังนั่งอยู่เลยอุติจักรตะคู่เวชีเดียมีมาปีดูเว้ยนากะกะมีมาปีดูเว้ยส่งพี่มาตีโยนได้บีโร่ส่ง
ပြောတာပေါ့နော်ဒီလိုမျိုးဆိုတော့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 ဒီ
kunyi beje zewe kong ne bia no ma ba pyo da a khu yo ga lu ri de khan ya do me de phong chaung ne ma a kong pai mi ni bi de bia de kan yi kong yo dong ga do o pe lai ja da line bo ma ma min chin ma so chou yo ha ja ba me lu ha ma de mo pi ja ba a khu a kong te ja ya do me de ja chou ba ko sae de bo da no so ro yi ko ma ya do o pe chin zewe kunyi beje zewe ko pro ro kong na ba no အထားပါအဲ့တော့ပြောချင်တာကမတော်လာရစကိုင်းတိုင်းဆွေးဖို့ခရင်ခင်ဦးမျိုးနဲ့ခင်ဦးမျိုးနဲ့ဆိုတာကငါ90ဆယ်တော်တို့နဲ့ဒါအနည်းဆုံးနေရာတွေ90ဆယ်တော်တို့ဆက်လေးဗျာငါ90ဆယ်တော်တို့ဈေးအကူကြီးတောင်းလေးဗျာငါ90ဆယ်မှာဒုံးတွေလည်းရှိတယ်အကုန်လုံးရှိတယ်ကျုပ်တို့မှာဘာမှမရှိဘူးဗျာကျုပ်တို့မှာဒီပဇက်စပီကတစ်ခုပဲရှိတယ်နော်
အဲ့တော့950ဆရာတော့ဖုန်းနံပါတ်လဲခင်ဗျားတို့ဥစဉ်ပေးလိုက်တာပဲနော်ခင်ဗျားတို့ကအခုမှခံရတာပါတို့တို့ပေါ့ပြမှာဆိုရင်အစာအတွက်ပါခံနေရတယ်အစာအတွက်ပါဘယ်လူကြီးရမှာလာလုံးမပေးဘူးဘယ်လူကြီးရမှာချပြီးတော့လဲတာဝန်ယူမှုအထက်ကအောက်ကကောင်းနေရတယ်ဖုန်းကြီးမို့ကြောင့်ငါးခိုင်းတော့လုံးလိုက်ချင်နေကျုပ်တို့ဟုတ်လားဟိုပခုတ်ကူကလမ်းသတ္တမမူကြီးလမ်းသတ္တမမူကြီးကလုံးဆောင်နေပါ යි အဲ့တစ်ခေါက်တစ်ခုဒီနာတရက်ကံတို့တစ်ခွားတရက်ခွားရွာပေါ့နော်အဲ့ဒီရွာမှာဆိုလို့ရှိရင်အခုကူတက်မှာတရားတင်မှာဆိုလို့ကြည့်တာတိတ်တထောင်မိုးလောက်တော့ရှိရတယ်ကဲဘယ်သူကပို့ပေးတယ်လဲသူတို့ကအပေါ်ရာဖားနေတာအပေါ်ရာအစင်ပြေတာအောက်မှာဘာဖြစ်နေဆိုတာသူတို့တွေမတင်ပြဘူးအမှန်တရားကိုမတင်ပြကြဘူးတို့တို့ခေါကူမှာဆိုလို့ဒီတိုင်းပဲပရဇာ24မှာဒီဇီးပြားရွာကစခန်းရဲတွေရဲ့ရိတ်ခါရင်းနဲ့ဝယ်ထားတဲ့ຢာတွေရွာပြည်သူတွေရဲ့ပတ်စံတွေနဲ့ဝယ်ထားတဲ့ရိတ်ခါတွေတိတ်တထောင်မိုးလောက်ရှိတယ်အနည်းဆုံးတိတ်တထောင်မိုးလောက်ရှိတယ်အခုဆိုတိတ်တထောင်မိုးလောက်မရှိတော့ဘူးဘယ်သူကလုပ်ပေးမှာလဲဟင်တို့တို့လည်းအော်ယုံနဲ့မပြီးဘူးခင်ဗျားတို့ကဆဲကျင်တာပဲတိတာဆဲကျင်တာပဲတိတာအခုညီတောင်းလဲဆိုတာအေးစစ်စစ်တောင်းပါအေးစစ်စစ်ပြောပါနော်အဲ့တော့အောက်ကကျွန်တော်ပြူစောတိရငါပေါက်ကသူတို့ရွာကြတော့ငတ်ပြက်နေပြီလာရောက်မှမပြောပေးတော့ဘယ်မေလိုမှကျွန်တော်ရွာကြမပြောပေးဘူးဆိုတော့ငါပေါက်ကကြားရရအစဲကန်နေကိစ္စဝင်မင်းညကျွန်တော်အပီရိုဝဲကြည့်ပြီးတော့ဥတဲနေအောင်ရင်းနေရတယ်ကဲအဲ့တော့အချိန်ရသေးတယ်ဆိုရင်တော့ညကြမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါဦးမယ်အရင်တော့မသေးချာပါဘူးကျွန်တော်ရဲ့ဒီရက်ပိုင်းမှာအလုပ်လေးနဲ့ရှုပ်နေရတယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ